Alo mingla ba. Tino alo un pa paya ati to kong jimya cha peba se. Dimna ma paya miya si. Aapshin miya ya aung su de gaun se ne. Chanaru su ne ya. Paya miya ndalo lo ka go chanaru. Ji miya naimbo, shu miya naimbo ye ji ba de. Adika janche go. Shin yo ang kanyi kone ngane se le ma tui naim ba de. Miya na go ta ji yue ma si in cha ne. တရားသဖြင့်စင်ကြလောက်ဟုမိတ်တော်မူ၏ဒီနေရာမှာကျွန်တော်တို့တခါတလေလူကိုကြည့်တဲ့အခါမှာကျွန်တော်အနေနဲ့အပြင်ပန်းအားဖြင့်ကျွန်တော်ဆုံးဖြတ်တတ်တယ်ဒါပေမဲ့ကျွန်တော်အနေနဲ့မှန်ကန်တရားစွာဆုံးဖြတ်ဖို့ဒီကျမ်းစာကျွန်တော်ကိုပြောထားပါတယ်အကယ်၍ကျွန်တော်လူသားတွေအနေနဲ့လောကကိုဖျားမြင်တယ်လို့မြင်နိုင်တယ် ဖျားတည်တယ်လို့တည်နိုင်တယ်ဆိုရင်ဒီလောကဟာအကောင်းဖက်မှာအင်မတန်မှပြောင်းလဲနိုင်မယ်ဆိုတာတွေ့ရတက္ကသလီလောကမှာကျွန်တော်တို့လူတွေနဲ့ဆက်ဆံတဲ့ခါမှာလူတွေကဆက်ဆံရခက်တယ်နော်အမျိုးမျိုးစိတ်တူတယ်စိတ်ဆိုးတတ်တယ်မျက်နှာခပ်ပုတ်ပုတ်ရှိတယ်စသည်ဖြင့်တွေ့ရတဲ့ခါမှာကျွန်တော်တို့အနေနဲ့လောကကြီးကိုကျွန်တော်တို့ပြစ်တင်ခြင်းတယ်ဆက်ဆံရခက်တယ်ဆိုပြီးတော့ကျွန်တော်ပြောခြင
General in net, sapo lulin. General in my lare sapo lulin, ha, the kama mabyombu, no, me and now popo lebe she de suradria. Dabbe met, general in a leila like the kama, tuma a keke she de, tuma naja mude she de, tuma doka de she de suradria. Era go general payamian the lo mean nine de so ye, no, two go general in a net, queen lun name up here de, two ye a keke go general. จินตนาနိုင်မဖြစ်တယ်တခါတလေကျွန်တော်တို့စတိုးဆိုင်တွေသွားတယ်စတိုးဆိုင်မှာကျွန်တော်တို့ကောင်တာမှာပိုက်ဆံရှင်တဲ့အခါမှာဒီလူဟာเนาะဆက်ဆံရေးမကောင်းဘဲနဲ့တခါတလေခတ်ဆတ်ဆတ်ဖြစ်တတ်အဲ့ဒါကိုကျွန်တော်တို့အနေနဲ့တခါတလေစိတ်တူတယ်စိတ်ဆိုးတတ်တယ်ဒါပေမဲ့သူ့မှာဘာပြဿနာရှိလဲအင်္ဂလာခအပေးဖို့အချိန်တန်ပြီးမပေးနိုင်ဘူးမိသားစုကိုကြည့်ရှုဆောင်ရှောက်ဖို့အလုပ်သုံးခုလောက်
ဒီနေ့ကျွန်တော်တို့ကနေနဲ့ဒီသူ့အပေါ်မှာစိတ်ဆိုးရမယ်ဆိုတာသူ့ကိုကူညီခြင်းနဲ့စိတ်ရှိလာမယ်ဆိုတာတွေ့ရတယ်။ဒီလိုပဲကျွန်တော်မိသားစုမှာဒီလိုပဲကျွန်တော်တို့ရဲ့အတိုင်းအဝိုင်းမှာလူတွေအနေနဲ့အခက်အခဲဒုက္ခအမျိုးမျိုးရှိတဲ့အခါမှာကျွန်တော်တို့အနေနဲ့နားလေပေးဖို့ကျင်နာပေးဖို့တနာပေးဖို့လိုအပ်ပါတယ်။ ကျွန်တော်တို့အနေနဲ့ဝေဖန်မဲ့အစားเนาะဖရာကိုချစ်ခြင်းမေတ္တာနဲ့ဆုတောင်းပေးဖို့လိုပါတယ်။ကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာဆုတောင်းပေးတဲ့အခါမှာသူတို့စိတ်နှလုံးဟာထဲမှာချစ်ခြင်းမေတ္တာတွေရှိလာမယ်ဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့လူတွေကိုတွေ့တဲ့အခါမှာအစင်မပြေတဲ့အခါမှာဝေဖန်ဖို့ပြစ်တင်ဖို့เนาะလုံမဲ့အစားကျွန်တော်တို့အနေနဲ့ဆုတောင်းပေးဖို့
Payaya Jesu go down book, Payaya Gruna go down book, a yeji body. Bajang le, soro, Elo, General Payasi ma, General Nenechimeta Shibo, Jesu Gruna Shibo, down the kama, do the babo, ma, General Chichimeta go, Pia Nima Pibale, Edward Jow, General Ah Pia. Yeshua Chichime had to ruba, Mita go to ruba to Yomagabe, no, General Apsin, Ludea Credo, Chichimita go to Ishima Chibade, Edward Jow, no, Taka, now the Jane Kamiane, no, Lude Nessasandeka, say so book, no, daughter to a book, so Sanchin Kaya de Kama, no, say Maso Bennett, daughter Matu Bennett, suit down bar. Paya, General Go, Tika Nine, they say Beba. Paya, General Go, Chitta, they say Beba, Sura General Nene, Sue Dambo Pibale, Edward Jow, Paya Go, yet, Amin Apian Loka, Gumian Nabo, General Go, Guni Bama Saba, Sura, General Sue Dambo Pibale, Edward Jow, Dinema, General. Loka go payami and the Lomian Chen Apian, General Mi Dasu Mapisi, General Nessa Sanya, Lu Apoma Pisi, General
จินนาตัดเดตนาตัดเดกูญีตัดเดหลูเมียဖြစ်ဖို့ရန်တင်တော့အားလုံးကိုဖောက်ပြကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာဤလောကဒီအခက်ခဲဒုက္ခပြတနာများရင်ဆိုင်ရသောလူမျိုးများစွာရှိပါ၏ကျွန်တော်တို့ဒီတခါတလေဤလူမျိုးကိုအမြင်ဆောင်တတ်ပါ၏ထို့အတွက်ကြောင့်ကျွန်တော်တို့အားလုံးဒီဤနေ့တွင်ကိုရောရှင်ပေးသောချစ်ခြင်းကျင်နာခြင်းမေတ္တာအားဖြင့် သူတို့ဘာကိုမဝေဖန်ပဲသူတို့ဘာကိုမပြစ်တင်ပဲကုညီနိုင်တော်မဆနိုင်တော်မေတ္တာပြနိုင်တော်သူများဖြစ်နိုင်ဖို့ကျွန်တော်အားလုံးကိုကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်